င်္ဂါပါ Good Chemistry Channel ကနေပြန်လဲကြိုဆိုပါရစေ။ဆက်မဒီနေ့လဲ Chapter 14 Organic Chemistry Properties of Alkyne Triple Bond များကပေးတဲ့ဂုဏ်သတ္တိတွေကနောက်ဆုံးခေါင်းစဉ်ဖြစ်တဲ့ Formation of Metallic Acetylide ကိုဆက်ပြီးသင်ပါမယ်။ Lesson မစခင်ဆက်မရဲ့ Channel ကို Like Share နဲ့ Subscribe လုပ်ပြီးတော့ Chemistry Lesson တွေကိုဆက်စပ်မပြတ်သေးဘူး။ညာဘက်တောင်မှာရှိတဲ့ Bell လို့လည်းတီးဖို့မင်းနဲ့နော်။ Lesson ကိုစလိုက်ကြအောင်။ Share ပြီးခဲ့တဲ့ Lesson 26မှာproperties of alkyne ရဲ့ substitution reaction သို့မဟုတ် formation of metallic acetylide မှာ with metallic sodium sodium ဖြင့်အစာထိုးတတ်ပြုခြင်းအကြောင်းကိုဆက်မပြီးခဲ့တယ်။ဒီနေ့ lesson မှာ ammonical solution of copper 1 chloride ဆိုတဲ့အကြောင်းစဉ်ကိုစပြီးတော့သွားရအောင်။ဒီမှာအဆုံး acetylene gas ကို ammonical solution of copper 1 chloride ထဲကိုဖြတ်ပါမယ်။ HC triple bond CH လို့ရေးထားတယ်။ဒါဟာဆက်မလို့ရှိမှရေးနေကြCH triple bond CH လို့ရေးတာ ਨੇ အတူတူပဲဆရာမက triple bond နဲ့ကက်လျက်ကာဗွန်နှစ်ခုကိုမြင်သာအောင်လို့ဒီလိုရေးပြထားတာ triple bond နဲ့ကက်လျက်ရှိတဲ့ကာဗွန်ကို triple bonded ကာဗွန်လို့ခေါ်ပါတယ်အဲ့ဒီ triple bonded ကာဗွန်မှာ replaceable လုပ်နိုင်တဲ့ hydrogen အနည်းဆုံးတစ်ခုတော့ရှိရပါမယ်ဒီမှာတော့ဆရာမတို့နှစ်ခုရှိနေအောင်တွေ့ရတယ်ဆရာမကဒီ hydrogen နေရာကို copper တစ်လုံးအရင်ဝင်ပါမယ်နောက်ထပ် equation မှာဒီ hydrogen နေရာကို copper ထပ်ဝင်ပါမယ်စာပြီးတော့ဝင်ကြည့်ရအောင် HC ဒီတိုင်းပဲပြန်ရေးမယ်ဘုံကလည်းတိုးသွားခြင်းယော့သွားခြင်းလုံးဝမရှိဘူးဘာဖြစ်လို့လဲဆိုရင်ထွက်သွားတဲ့ hydrogen နေရာကို copper ဝင်တာဖြစ်တဲ့အတွက်ဘုံကပြောင်းလဲခြင်းမရှိဘူး C ဒီမှာပါလေ Cu plus NH4Cl ဒီလိုရေးပြီးပြီဒါဆိုရင်တော့ဆရာမတို့ equation ညှိပါမယ် equation ညှိတဲ့အခါမှာဒီမှာဆရာမတို့ copper 2 Cu နှလုံးရှိတယ် Cl 2Cl နှလုံးရှိတယ်။ဟိုမှာကတော့ Cl လည်းတစ်လုံးပဲရှိတယ်။ Copper လည်းတစ်လုံးရှိတယ်။ဒါကြောင့်ဆင်မဒီ Copper ပါတဲ့ compound ကြီးတစ်ခုလုံးကိုဆင်မနှစ်နဲ့မြောက်ပါနော်။ Triple ပါတဲ့ compound ကြီးကိုနှစ်နဲ့မြောက်တာဖြစ်တဲ့အတွက်ဒီ sheet ကိုလည်းဆင်မနှစ်နဲ့မြောက်ပါမယ်။နောက်ထပ်ပါကြံသေးလေဒီမှာ Cl နှလုံးဆိုတော့ NH4Cl ကိုလည်းနှစ်နဲ့မြောက်။ NH4Cl ကိုနှစ်နဲ့မြောက်ရင်ဒီမှာ N နှလုံးဖြစ်သွားတဲ့အတွက် ammonia ကိုလည်းနှစ်နဲ့မြောက်။ဒီလိုအားလုံးနှီးပါးလောက်အကုန်နှစ်နဲ့မြောက်ပြီးပြီဆိုရင်တော့တို့ရောဆိုမမြောက်ဘူးเนาะမြောက်ပြီးပြီဆိုရင်เนาะ element တစ်လုံးချင်းစီကိုလိုက်ပြီးရေးကြည့်အောင်ဒီမှာဒီလိုရေးတဲ့အခါမှာ 2c တို့လှမ်းမြောက်မယ်နှစ်နဲ့ 4c ကာဗွန်၄လုံး 2c တို့လည်းလှမ်းမြောက်မယ် 4c copper လည်း1 copper လည်း1 cl ကလည်း1 cl ကလည်း1ညီသွားပြီ nitrogen ကလည်း 2n မှလည်း 2n small hydrogen ညီမယ်နော် hydrogen ညီအောင်ဒီမှာ 2H ဒီဘက်ကိုလှမ်းမြောက်မယ်နောက်ထပ် 2H ပေါင်းလိုက်တော့ 4H 1 3 4 6 10ဒီမှာဘယ်လောက်လဲ 2H ဒီမှာ1 4 4 8 8နဲ့1နဲ့ပေါင်းတော့ 10ဒါဆိုတော့ small root equation တစ်ခုလုံးညီသွားပါပြီအညီပေးပါမယ်အညီပေးတဲ့အခါမှာလဲပဲ copper က dehydrogen layer တစ်လုံးမှာဝင်ထားတဲ့တစ်ခုtriple bond နဲ့ကက်လျက်ကမှာ hydrogen တစ်ခုရှိသေးတဲ့အတွက်ဆီယမ်မဒါကို monocopper လို့ပြောပါမယ်။တကယ်လို့ triple bond တဲ့ကာဗွန်မှာအစားထိုးဖို့နောက်ထပ်ဖလဲထုတ်ဖို့ hydrogen မရှိတော့ဘူးဆိုရင်တော့အဲ့ဒီ mono ထည့်စရာမလိုဘူး။ဒီမှာဆီယမ်နောက်ထပ် diene ဆိုတဲ့ compound ဖြစ်နိုင်တယ်။ဒါကြောင့်ဆီယမ်သူ့ကို mono copper copper 1 acetylide acetylide ဒါ metal နဲ့ဓာတ်ပြုပြီးသားဖြစ်သွားတဲ့အတွက်သူ့ကို acetylide ဆိုတဲ့ compound ဖြစ်သွားတယ်သူကအနေကြမှာပါအနေကြတာဒါ formation of precipitate เนาะအနေကြခြင်းလို့သင်ကြတာရေးတာဘာရောက်ကြမှာလဲဆိုရင် red ppt เนาะအနေရောက်နေကြနောက်တစ်ခုဒီ compound ကြီးတစ်ခုလုံးကိုဆရာမကဒီဘက်ကိုခေါ်လိုက်မယ်ခေါ်လိုက်တော့ two ဝခေါ်ကြည့်အောင်เนาะ two မလို့ရင်ဆက်ပြန်ဖြတ်မယ်เนาะ 2ac triple bond ccu plus nh3 plusCU2Cl2 ဒါ CU2Cl2 က copper 1 chloride error တော့ဒီ hydrogen နေရာကိုဆက်မှာ copper ဝင်မယ်ဝင်တော့ 2CuC triple bond CCU plus NH4Cl ဒီမှာလဲ Cl ကနှလုံးဖြစ်တဲ့အတွက် NH4Cl ကိုလည်းဆက်မှာနှစ်နဲ့မြောက်ပါမယ် NH4Cl ကိုနှစ်နဲ့မြောက်ရင် ammonia ကိုလည်းနှစ်နဲ့မြောက်ပါမယ်ဆိုဆိုလိုပဲ element တစ်လုံးချင်းစီကိုလိုက်ရေးကြည့်အောင် copper ဒီမှာနှစ်နဲ့လှမ်းမြောက်တဲ့အတွက် 2Cu ဒီမှာ 2Cu ဆိုတော့ 4Cu 2Cu လှမ်းမြောက်လိုက်မယ် 2Cu
ดาวมงอรอสมมุติเตยหมายเปลี่ยนเลยดาวหมดอ่ะ2บาดิ2C แล้วหมอกได้2C4C2C แล้วหมอกได้2C4C2C แล้วหมอกได้2C4C ไก่เนาะซีเอลกาเลยนะลงซีเอลกาเลยลงไก่ดิเนาะสมมุติบายิมเลยไฮโดรเจนยาว2H นี่ต้องดิชะ8H เนาะไฮโดรเจนชิดลงทีมาอ๋อนี่เลดิชิดไฮโดรเจนชิดลงสิรอ2ตัวบิตู้สมมุติเนี่ยเปลี่ยนไปได้มั้ยเนาะเนี่ยเปลี่ยนแท้ได้มั้ย Monocopper 1 acetylide. Monocopper 1 acetylide. Dajaro. Di. Copper 1 acetylide. Di copper 1 acetylide. Papipidi de. Red pipidi. ตัวเลสมาดิลูรีได้ไหมนะถ้าก็อะซิติลีนแก๊สมาชีเดไฮโดรเจนนั่นลงในยาโก้ก็บ้านนั่นลงสนุนตัวใหญ่เนี่ยหุ่นยามาบ้าสามีเว้ยมาเซมาร์ตัวใหญ่เนี่ยหุ่นลุยยาวาเร่ตะเกลือเมฆงาตะลงเนี่ยหุ่นลาเกิดอะเมฆเอี๋ยมันยังพูดมาสุลุเซมาสอสอหน้าจ้าหุ่นยาละเซมารู้กูใส่ใจก็ว่าตะกูเยสุลุเซโนที่ทริปเปอร์บอลปาร์เรกอบบังอะซิติลีนเนี่ยกูก็บ้านนั่นลงตัวใหญ่เนี่ยหุ่นลุยยาเนาะเราเว้นที่ไหนอะ เราเว้นที่ไหนอะCuC triple bond CC เนาะที่เราเยี่ยมเองหัวกะNH4Cl2ไหมไฮโดรเจนยามะก็บัดเราเว้นเองที่ไฮโดรเจนยามะก็บัดเราเว้นเองที่ไหนเนี่ยเหมือนไรกี้นั่นเมย์ก็สอสอเลยปีทาระไดCOPPERCO1ACETY LIDE ดาเมทัลวินบีบีสุยอะซิติไลด์ชัดตัวเลยเมทัลมาเวนกินสุยเนาะอะซิติลีนเมทัลเนี่ยดับยูบีดาสุยเนาะอะซิติไลด์สเรฟรีซิปิเตตปอนเนาะอเนจ่าสมาร์ตลูดีเยี่ยมเองบาปิบีดีเลสุยเรดพีบีดีอีควอชันนี้อ่ะอีควอชันนี้โบ้ไม่รู้ไม่ยาวเนาะอีควอชันเมียนี่ยามีอีควอชันมันนี่ท้าวสุยสมาร์ตยี่ท้าวตัวนี้อะไรครับเช่นเนาะไม่ยาวมาโมกุรอที่มากาบุนนั่นลงกาบุนนั่นลงนี่เลยก็บ้าเลยนั่นลงก็บ้าเลยนั่นลงที่แม่มาซีเอลกันน
ဒီမှာနှစ်လေးလိပြောင်းနေရှစ်အင်ကလည်းနှလုံးအင်ကလည်းနှလုံးညီသွားပြီစီအယ်ကလည်းဟိုဘက်မှာနှလုံးဒီဘက်မှာနှလုံးညီသွားပြီဒါဆိုရင်တော့ ဒါဆိုရင်တော့ဆမရူရဲ့အီကွေးရှင်းကညီသွားပါပြီဒီတစ်ခါကာဗွန်၃လုံးပါတဲ့ပရိုပိုင်ဒါမှမဟုတ်ရင်လေမီသိုင်းအစီတလင်းပေါ့နော်ဆမနာမည်ပေးပါမယ်ဒီ C triple bond CH ကအစီတလင်း C3 ကမီသိုင်းမို့လို့မီသိုင်းအစီတလင်း ကာဗွန်၃လုံးပါတဲ့အတွက်PRO PYNE group 5 NH3 CO2 Cl2 triple bond နဲ့ကပ်လျက်ကာဗွန်မှာဟိုက်ဒရိုဂျင်တစ်ခုပဲရှိတယ်ဒီ hydrogen နေရာကိုဆက်မှာကောပါဝင်မယ် DC မှာဝင်စရာဟိုက်ဒရိုဂျင်မရှိဘူးเนาะပြန်ရေးမယ် CH3 C triple bond C Cu plus NH4 Cl equation နေရာအောင်စောစောဟာလိုပဲဒီမှာ Cu နှလုံး Cl နှလုံးဖြစ်ပြီဆိုတော့ Cu ပါတဲ့ compound ညို့လဲနည်းနည်းမြောက်မယ် Cl ပါတဲ့ compound ကိုလည်းနည်းနည်းမြောက်အဲဆက်မှာဒီမှာနည်းနည်းမြောက်မယ်ဒါကိုနည်းနည်းမြောက် NH4 Cl ကိုနည်းနည်းမြောက်ရင်အမိုးနီးယားကိုလည်းနည်းနည်းမြောက်ဒီမှာ triple ပါတဲ့ compound ကိုနည်းနည်းမြောက်တဲ့အတွက်ဒီကောင်ကိုလည်းမနည်းမြောက်နဲ့နည်းနည်းမြောက်နော်ဆက်မှာကတ်ဒါကိုလည်းနည်းနည်းမြောက်မြောက်လိုက်ရင်စမတို့ဘာကို check လုပ်လဲဆို hydrogen လောက်ကြည့်အောင်1 3 4 ဒါကိုလှမ်းမြောက်လိုက်ရင်2 H ပေါ့နော်ပေါင်းလိုက်တော့8ဒီမှာ 1 3 4 6 8 နဲ့ 6 နဲ့ပေါင်းတော့14 hydrogen 14 လို့ 1 3 4 6 ဒါ2 4 လေးပြောင်းလဲ8ဒါလည်း14လို့ဆိုတော့ hydrogen လေးညီတယ်ဒါဆိုတော့စမတို့ဒီ equation ကညီသွားပါပြီနာမည်ရေးရအောင် triple bond နဲ့ကပ်လျက်ကောင်မှာ hydrogen မရှိတဲ့အတွက်သူ့ကိုဆက်မှာက mono copper လို့ရေးစရာမလိုတော့ဘူးနောက်ထပ် di မရှိနိုင်တော့ဘူးเนาะဒါကြောင့် copper copper ပဲ copper 1 ကိုသုံးထားတဲ့အတွက် copper 1 acetylide copper 1 acetylide အနေကြမယ် red ppt နောက်တစ်ခု carbon 4 လုံး
ဒီတစ်ခါကာဗွန်လေးလုံးကိုတော့ဆရာမက2 butyl သူ့ travel system နဲ့နာမည်ပေးမယ်။ဒါက CA3 ဒါက CA3 CA3 နှစ်ခုကြားထဲမှာရှိတဲ့ဒီ C နှစ်ခုကို acetylide လို့ခေါ်မယ်။မီသိုင်းနှစ်ခုပေါင်းထားတာဖြစ်တဲ့အတွက်ရှေ့ရမီသိုင်းနှစ်ခုရှိတဲ့အတွက် dimethyl methyl acetylene dimethyl acetylene နာမည်ပေးရင်တော့နောက်ထပ်တစ်မျိုးပေးမယ်။2နဲ့3ကြားမှာရှိတဲ့အတွက် 2 ကာဗွန်လေးလုံးရှိတဲ့အတွက် butyl triple ပါတဲ့အတွက် YND 2 butyl dimethyl လို့လည်းပေးလို့ရတယ်။သူ့ထဲကိုဆရာမကအမိုနီယာပေါင်းမယ် Cu2Cl2 ပေါင်းမယ်ဒါကိုမြင်တာနဲ့စမလို့သိတယ်လေ့ကျင်မှာများလာရင်ချက်ချင်းသိတယ် triple bond နဲ့ catalyst ရဲ့ carbon triple bond တဲ့ carbon မှာ replaceable လုပ်မယ် hydrogen မရှိဘူး metal အစားထိုးဝင်ဖို့အတွက် hydrogen မရှိဘူးဒါကြောင့်ဒီ ammonical copper 1 chloride solution နဲ့ reaction ဖြစ်တဲ့အခါမှာအနည်းအောင်နဲ့ကြာမလာဘူးအဲ့တော့အနည်းအောင်နဲ့ကြာမလာတာကိုဆရာမတို့က no reaction ရေးလို့ရတယ် no precipitation ရေးလို့ရတယ်เนาะအဲ့တော့နှမျိုးစလုံးရေးပေးပါမယ် reacti one no reaction ဒါမှမဟုတ်ရင်လေ no precipitation precipitation no precipitation ဒီလိုလေးရေးလို့ရပါတယ်ဒါက react with ammonical copper 1 chloride solution အနည်းအောင်နဲ့ကြာတာအခုဆရာမတို့ရေးခဲ့တဲ့ acetylene gas နဲ့မီသိုင်းအစီတလင်းဂက်စ်တွေကိုအမိုနီကယ်ကောပါ1ကလိုရက်ဆလူရှင်းနဲ့ဓာတ်ပြုတဲ့အခါမှာအနည်းအောင်အနေနဲ့ကြာတယ်။ဒါကြောင့်ဒီ reaction တွေကို alkyl double bond compound တွေနဲ့ alkyne triple bond compound တွေကိုခွဲခြားတဲ့အခါမှာကျွန်တော်အသုံးပြုပါတယ်။ substitution reaction ရဲ့နောက်ဆုံးခေါင်းစဉ်ဖြစ်တဲ့ react with ammonical solution of silver oxide ။ပထမဆုံးဆဲမှာဒီမှာအစီတလင်းဂက်စ် ammonical solution of silver oxide တွေကိုကျွန်တော်ဖြတ်မယ်။နာမည်အရင်ရေးပါမယ်။acetylene acetylene နောက်တစ်မျိုးပြေးမယ်ဆိုရင် ethyl ပေါ့နော်အဲ့ဒီ acetylene gas တဲကိုစောစောကလိုပဲဆီယမက metal silver ဝင်မယ်ဝင်တဲ့အခါမှာဒီ triple bond နဲ့ catalyst ရဲ့ carbon မှာဒီမှာ hydrogen ရှိတယ်ဒီမှာလည်း hydrogen ရှိတယ်သူတို့နှစ်ယောက်ထဲကိုဆီယမတို့တပြိုင်တည်းဝင်လို့ရတယ်နော်ဆီယမတို့စောစောကလည်းဆီယမ copper မှာတဆင့်စီဝင်ပြီးပြီဆိုတော့အခု AG ကိုတော့ဆီယမတပြိုင်တည်းဝင်ပြခဲ့ပါမယ်AG C triple bond CAG plus ဒီတစ်ခါပါရမှာလဲဆိုတော့ NH4OH ရပါမယ် equation ညအောင်ဒီမှာ AG2 AG2 CR နှလုံး CR နှလုံး hydrogen က1 2 3 နဲ့ပေါင်းလိုက်တော့5ဒီမှာ4 5ဆိုတော့ oxygen ကလည်းတစ်လုံးပဲ equation ကညှိစရာမလိုဘူးညှိသွားပြီနာမည်ရေးရအောင်silver နှစ်ခုဝင်ထားတဲ့အတွက် di silver acetylide ပေါ့ di silver acetylide သူလည်းအနေကြမယ်ဒီတစ်ခါသူကတော့ silver ဆိုတော့ white ppd เนาะအဖြူအောင်နေကြနောက်ထပ် carbon 3လုံးပါတယ် methyl acetylene နဲ့ဝင်ကြည့်ရအောင် CH3 C triple bond CH plusNH3 plus AG2O triple bond နဲ့ catalyst ရဲ့ carbon မှာ replaceable လုပ်မဲ့ hydrogen ဒီတစ်ခုရှိတယ်။ဒီ hydrogen နေရာကို AG ဝင်မယ်။ CH3 C triple bond CAG plus NH4OH equation 2ညအောင်ဒီတစ်ခါတော့ဆရာမကဒီ triple bond ပါတဲ့ compound ကြီးတစ်ခုလုံးကိုနှစ်နဲ့မျှောက်ပါမယ်။ AG နှလုံးဖြစ်အောင်။ဒါဆိုရင်ဒီ triple compound ကြီးကိုလည်းဆင်မနှစ်နဲ့မျှောက်ပါမယ်။နှစ်နဲ့မျှောက်လိုက်ရင်ဆင်မတို့ nitrogen ကတော့အတူတူပဲเนาะညီတယ် OH လည်းတစ်ခုပဲ။ hydrogen ရေးကြည့်အောင်။နှစ်3လေ6ဒီမှာလှမ်းမျှောက်လိုက်ရင်နှစ်ဆိုတော့ဘယ်လောက်လဲ8ပေါ့နော်ဒီမှာနှစ်3လေ6ခုဘက်ကိုလှမ်းမျှောက်လိုက်တော့နှစ်နဲ့ပေါင်းလိုက်တော့8ဒီ3နဲ့ပေါင်းလိုက်တော့17ဒီမှာ hydrogen 7လုံးရှိတယ်ဒီမှာရော2 3 4 6 4နဲ့ပေါင်းတော့10ဒီ1နဲ့ပေါင်းလိုက်တော့17 hydrogen လည်းညှိသွားပြီအဲ့တော့ carbon ကလည်းဆက်မလို့ check လုပ်ရုံပါပဲညှိပြီးသားပါ 2c လမ်းမြောက်လိုက်တော့ 4c လမ်းမြောက်မယ် 6c 2c 4c 6c ဆိုတော့အလုံးညှိတယ်နာမည်ရေးရအောင်ဒါက CA3 က methyl
C triple bond C bar ရဲ့ အပိုင်းက acetyl LENE acetylene methyl acetylene ဒါက တကယ်တော့ carbon 3 လုံး ဆိုတော့ BROP YND propyl နော် သူ့ကို နာမည် ပေးမယ် mono ထည့် ဆရာ မလို့ဘူး စောစောက လည်း ပြောခဲ့တယ် triple nickel ရဲ့ C မှာ နောက်ထပ် dimo dime ရှိ ဆရာ အကြောင်း မရှိ တဲ့ အတွက် ဆရာမ သူ့ကို silver methyl acetylide LID acetylide သူ white ppd white ppd เนาะဖြူအောင်နေကြ carbon 4 လုံးဝင်ကြရအောင်ဒီတစ်ခါလေးစောစောကနေဘာမှမထူးကြဘူးအတူတူပဲဒါပေမဲ့ဆရာမက equation များများလေ့ကျင့်ရအောင်လို့ရေးပြထားတာပါ carbon 4 လုံးရှိတယ် 1 2 3 4 1 နဲ့ 2 ကြားမှာရှိတဲ့အတွက်ဒါကိုဆရာမတို့ 1 view dye လို့ပေးလို့ရတယ် acetylene နဲ့ပေးကြရအောင် ဒီမှာပါလေ ethyl ဒါက acetylene ဆိုတော့ ethyl acetylene ethyl acetylene သို့မဟုတ် 1 butyl butyne 1 butyl နော်အဲ့တော့ triple bond နဲ့ ကပ်လျက် carbon မှာ ဒီ hydrogen နေရာကို silver ဝင်မယ် ဝင်ကြည့်အောင်နော် silver ဆို ag ပေါ့ ca3 ch2 c triple bond cag plus NH4OH equation ညီတာလေဆော့ဆော့ရလို့ပဲ AG ပါတဲ့ compound ကိုနှစ်နဲ့မြှောက်ပါမယ်ဘာလို့လဲဆိုဒီမှာ AG2 ဖြစ်နေတယ်ကျွန်တော်တို့တေချာမောက်သူ့ကိုနှစ်နဲ့မြှောက်အောင်အဲ့တော့သူ့ကိုနှစ်နဲ့မြှောက်ရင်ဒီ compound အရှိယူလေဘာလို့မြှောက်နှစ်နဲ့မြှောက်ပြီးတော့ကျွန်တော်တို့ O ရို့ H တို့ရေးကြည့်မယ် O ကတော့ရှင်းတယ်ဒီမှာလည်း1ပဲရှိတယ်ဒီမှာလည်း1ပဲရှိတယ် N ကိုလည်းကျွန်တော်တို့မမြှောက်ထားဘူးဆိုတော့ hydrogen ညီချင်းဟာ equation ညီတာပါပဲ ကျွန်တော် hydrogen ညှောက်ကြည့်အောင်နော် 1 3 4เนาะ 2 3 4 ဒီမှာ2နဲ့လှမ်းမြောက်မယ်2နဲ့လောက်လေ4ဒီက2နဲ့လှမ်းမြောက်မယ်15 3နဲ့ပေါင်းတော့ဘယ်လောက်လဲ55ဒီဘက်မှာ နာမည်ရအောင်နော်နာမည်ဆယ်ဝါတခုလေဒါကြောင့် လေးလုံးကို CH3 C triple bond C CH3 အလေမှာ triple bond ထားလိုက်တယ် 2 butyl ပေါ့နော်ဒါက 1 2 1 2 3 4 2 butyl သို့မဟုတ်မီသိုင်းနှစ်ခုချားမှာရှိတဲ့အတွက်ဒိုင် methyl acetylene acetylene 2 butyne 2 butyl သူထဲကို ဆောစွာလိုပဲ NH3 ပေါင်းမယ် AG2O ပေါင်းမယ် ဆောစွာရဲ့တင်ပြီးသားဆိုတော့သိမှာပါ triple bond နဲ့ကပ်လျက် carbon မှာ အစားထိုးဖို့ replaceable လုပ်ဖို့ hydrogen မရှိဘူး ဒါကြောင့်အဖြူအောင်နဲ့မကြောက်ဘူးပေါ့နော် ဒါကြောင့် reaction ဖြစ်နိုင်မှု no reaction no reaction or နောက်တစ်မျိုးရေးနိုင်တယ် no precipitation ဒီအစားထိုးဓာတ်ပြုတ်ခြင်းနေမှာအရေးကြီးတာကတော့နာမည်ပေးတာရယ် equation ညှိတာရေးကြည့်မယ် ပြီးတော့ကျွန်တော်တို့ white ppd ရယ် red ppd ကိုတခြားရေးပေးရပါမယ် ဒီနေ့ lesson မှာ formation of metallic acetylide ကောင်းစင်အောက်က react with ammonia solution of copper 1 chloride react with ammonia solution of silver oxide ကောင်းစင်တွေကိုကျွန်တော်တို့သင်ပြီးပါပါပြီ ဒီနေ့ lesson ဒီလောက်ပါပဲ see you next lessons bye bye